YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမီနဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်不是沒事沒嘛呗。罷了。沒有瓜心棍我徹底的當了。沒要無吧,哈?論內的阿寧20老東啊,我無無沒呢,沒盧勒嫁到高公看給他。阿哭我沒要到無,謝媽一點沒了變成掉了。都苗老郎變天性點沒呢呢謝的數撇掉了。沒有瓜沒賓乃無。老啊瓜沒賓乃無點點沒沒罷了。謝哈哩。ရှင်ကိုရှင်တော်တော်ထင်ကြီးတာပါ။ဟာ၊တော့ဘာမှမပေးရတာမဟုတ်ပဲ။ဟင်း။ရှင်တို့လေ၊ကျမကွာရှင်းပြက်ဆဲဗာမဲဆိုတဲ့စကားတလုံးမှမပြောသေးဘူး။ဟာလို့လို့လို့ရယူလာကွာ။သိရတာပေါ့ရှင်။ဘာလို့မရမှာလဲ။ရှင်ကျမအကြောင်းကောင်းကောင်းသိပါတယ်။ကျမဟင်းဆိုရင်ရှင်သိမင်းငင်းနေတာ။လက်မကြည့်တတ်တဲ့မိမမှာရှင်အသိဆုံးပါ။那是你呢那就让你找我。哈抓这点烂啊抓。是我这么打里面啊天天到里是母亚妈亚里拉老爸妈你呢。对吗汉风有多有有吧。是谁的来搞了是有多来大呀带看嘛是你这的爸送你了是你老爷的。学工人不拉咱们你这年数了是什么东西的。没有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 。ချင်းချင်းတက်လာကြီးရဲ့ဆိုပြီးပေသည်တွေချိန်ဝင်နေကလန်းပေါင်းဆက်တွေအစိမ့်လည်းများမြုံချသလားမသိဘူးမင်းကောင်းလဲမှာပက်ဆန်ရဲ့အတွက်ချက်ကလွယ်လို့ပါဆိုဘာမှမရှိတဲ့မင်းမဒီနေ့မြင့်
မင်းလုံးမိမမျိုးငါလင်တော်ရတာလीငါနာတယ်ငါဘဝရှုံးတယ်ငါဘဝတောင်းတယ်ဝီအမေအမေနဲ့အဖေနဲ့တော့ဇာတိမိုင်းရောက်သွားပြီဒီတော့ကွာကြတော့မလားအဖေနဲ့လည်းနေမစောသမီးစောပြီးတော့ပြောထားရတာနော်တရားဝင်ကွာရှင်းပြဆင်းရတော့မဟုတ်ဘူးအဲ့လိုတယောက်နဲ့တယောက်ကွာရှင်းလိုက်ကြမယ်ဆိုရင်သမီးမဘက်ကဆုံးရှုံးသွားမှာလေရှိသလိုအဖေဘက်ကလည်းနားစရာလေးကြီးပဲအဲ့တော့သမီးအမေကအဖေကိုအပြတ်မပြတ်တယ်လို့အဖေဘက်ကနေလေတရားဝင်ကွယ်မေးနိုင်ဘူးဒါကြီးမျိုးပါလေအဲ့တော့ဆိုရင်ဖေတော့ဘယ်လိုစက်သိမ်းရမလဲတရားဝင်ကတော့လင်းမင်းဒါနဲ့ဘယ်လိုမှမပတ်သက်ကြတော့အလို့သဘောရတော့ပတ်သက်မယ်သမီးအမေကအဖေရဲ့အလို့ရှင်အဖေကသမီးအမေရဲ့အထွေထွေမန်နေဂျာလင်းမင်းတော့မဟုတ်ဒါပေမဲ့အလို့သဘောရတော့ပတ်သက်အာအဲ့လိုလိုလိုရလို့လားရရတယ်သမီးလောကကြီးမှာမရဘူးဆိုတာဘာမှမရှိဘူးကွလူချင်းပေါင်းပြီးတော့စိတ်ချင်းကွဲနေကြတဲ့စုံတွဲတွေအများကြီးပဲစိတ်ချင်းပေါင်းပြီးလူချင်းမတွေ့ကြတဲ့ငွေချစ်တွေလည်းအများကြီးပဲတရားဝင်ရတော့ဆက်ကူအများအမြင်မှာတော့သမီးအမေနဲ့အဖေနဲ့စိတ်ချင်းပြတ်လူချင်းပြတ်အားလုံးပြတ်ကုန်ပြီအဲ့တော့အဖေစိတ်ကူးတယ်ရွှေကုန်းနဲ့တက်ခါမှသွားနေမယ်လို့နော်ဟာဒါဆိုသမီးလည်းလိုက်နေမယ်လေဟာဖေးစင်းစားပြီးပြီးဆုံးဖြတ်ပြီးပြီသမီးအဖေနဲ့လိုက်နေမယ်ဆိုရင်သမီးရဲ့သွားရေးလာရေးစားရေးတောက်ရေးအဖေအပြင်သွားတဲ့အခါမှာသမီးရဲ့လုံခြုံရေးဘယ်မှာအဆင်မပြေဘူးသမီးကမင်းကလေးနော်တယောက်ကြလေးမဟုတ်ဘူးမင်းကလေးဆိုတာကမိခင်ရဲ့အုတ်ထင်းမှုအောက်မှာရှိရမှာဘလိုပဲပြောသမီးဖေနာမနိုကျွန်တော်သမီးအဲ့လိုစွကြည့်မပြောနဲ့လေသမီးစီကိုဖေခဏလာလာမှာပဲဟာဟိုမကညအိတ်တဲဆိုရုံပဲသမီးစီကိုနေ့တိုင်းလာမယ်ဆိုတာသမီးနဲ့နေ့တိုင်းတွေ့မယ်ဆိုတာဒီကြားထဲမှာသမီးဆက်သွေ့ကျင်တယ်ဖေဟန်ဖုန်းဆက်ပေါ့ကဲပါလို့သေးလေသမီးအဖေစကားအောင်နားထောင်သမီးဒီမှာပဲနေရမယ်သမီးအမေကအဖေရဲ့မယားဘွားမှာပဲရှိနေသေးတယ်သမီးရဲ့အမေနေရာမှာပဲရှိနေသေးတယ်ဘယ်သူမှလည်းမှန်တယ်ဖေမပြောဘူးနော်သမီးအမေကသမီးအမေပဲသမီးအမေကမိမတယောက်ဖြစ်နေတဲ့အတွက်သူ့နားမှာသမီးရှိတဲ့တဲ့ဘယ်သမီးရှိ ਉ နေတိုင်းလာအောင်မောင်နော်လာမယ်ဟာဖုန်းလည်းဖွင့်ထားဖွင့်ထားမယ်ဟာဖေးရလိမ့်ပါတယ်သမီးကလည်းဖေးကိုစိုးရင်လို့ပြောတာပါဟုတ်ပါတယ်ဖြစ်နိုင်ရင်ဖေးကိုသမီးတယောက်တည်းပဲချစ်ချင်တာအတူဦးမခွဲဝင်မြတ်တာပြီးချစ်ချင်တာမဟုတ်ဘူးတိဖေးဟမ်သမီးရွေးခွန်းနေပြီသမီးရွေးဖြစ်ပြီဘယ်တော့လို့မရပါဘူးနှစ်တောင်းနေเออน่ะต้องมาลุลุยามาดิงาต้องไปมั้ยตะแกไปมาเหรอคุณรู้ขึ้นเนี่ยแหละคุณนี่ทําไมอ่ะเสียใส่มาป่ะเนี่ยมาป่ะอยู่ๆนี่ซ้ําป่ะเปล่าจับฝ่ายอีเสร็จชูท่าตะโลเว้ยลุกล่ะคุณเสร็จเลยฮัลโหลตบดีล่ะအပြုတ်နေတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟာခုနကကိုယ်တန်းကြီးမျိုးပုံစံထားရတယ်ဟုတ်ကဲ့ဒီနေ့ကိုယ်နဲ့ဟုတ်တက်ခိုင်းရရလေးဒီတော့မစိညတာအဲ့ဒါပဲကို
วะมามะนีแนนโนเนดีดันนี่คันมูน้องซ้องจาละอินอะหามายีละถาดีคลีมาลีละถาโกดันนี่หญีขะมะเปียวมั่นเลยยาจองไลชอบแกดิมาปะสันมาปันซาออจนปะสันยาชีจองจนละมัดโทเวงาใบมั่นเนงาเนอเสร็จตัวเผ็ดท่าเดตู้ไปยะเมเปซาตู้เวตั้วไปโอ้อม่ามาเลยเสี่ยวตั้วไปไล่กว่าสุดงามีอยู่งาอยู่งากูทักไข่เลยเสี่ยวจะมาซอบมายีไปไล่กดเถิดจังป่ะเอ้คนนี้ไม่ยอมตอกบ่าวดมาไปเลยใช่เนี่ยคุณนี่ท้องมาท่าพอดีမြန်မာနိုင်ငံမှာပတ်စံဒီတအားချမ်းသာပြီးတော့မိမလက်အောက်ရောက်နေတယ်သူရဲ့ကောင်မြင်ဘူးလားအဲ့ဘလို့လဲကြုတ်ဗျကြုတ်ကြုတ်ကြုတ်ဟောဒီမှာမြင်မျိုးကြည့်တာမိမလက်အောက်ရောက်နေတယ်သူရဲ့ကောင်ခိုင်းလိုက်တာဗျာအခုစာနဲ့လှမ်းခိုင်းနေတယ်ပတ်စံဘာသွားသွေးမရအောင်ပဲဟွန်းကြုတ်ကိုဂျုံတယောက်လိုပဲဒီမိမနဲ့တော့နော်ဒီမိမနဲ့တော့ခင်ဗျားတို့လင်မြတ်ကြည့်ရတာစိတ်မချမ်းသာလိုက်တာဗျာအများတို့လင်မြတ်ကြည့်ရတော့စိတ်ချမ်းသာတယ်ဦးတင်ထွန်းတောက်ဦးညမင်းတောက်နော်အဲ့ကိုမြကြည်လိုက်တာပြောပြီးတော့ကျတော့ဘောလို့ဟင်ညာဟုတ်တောင်းပြီခင်ဗျားတို့လင်မြတ်ကြည့်ရတော့စိတ်ချမ်းသာတယ်ဗျာနော်ဦးတင်ထွန်းတောက်ဟမ်ပတ်စံနေတအားရှိပြီစိတ်ညစ်နေတယ်ဗျအတင်ပေးဦးရတော့ဘာလို့ရှောက်တင်နေရလဲဟောရမှုလို့ညင်ခေါ်တာဘောကွာအမူရလေတနိုင်တနိုင်ခန္ဓာဗျာအဲဒါဖြင့်ဖျက်ဖျက်ဖျက်မြိုက်ချူဖျက်ရိုက်တာညောင်းနေဗျာတို့ကနန်းနေမကြည့်ချင်ဘူးကနန်းနေမုန်းနေတယ်အဲ့ဒါကျုပ်မိမကြောင့်ကျုပ်မိမကျုပ်မိမသူ့လင်လို့မဆက်ဆံဘူးကျုပ်ကိုတအားဖိခိုင်းနေတယ်အလုံသမားကြာနေကျင်ကိုမကျင်တာဘူးဗျာခင်ဗျားမိမနဲ့ခင်ဗျားအဆင်မပြေဘူးဆိုလို့ရှိရင်ခင်ဗျားနဲ့အဆင်ပြေပါမြတ်မယူလိုက်ပေါ့ဗျာကျုပ်မိမကျုပ်ကိုတတ်လိုက်ဟမ်မလေးကိုနေမင်းညဒါကြောက်လဲကြောက်သားတယ်မကြောက်လို့မရဘူး तू ကလည်းငါးကောင်းထုနေတယ်မိမဗျာကျုပ်ကိုမှားလိုက်တယ်လင်ကမင်းရကပြတ်တယ်သာပြောတာနောက်တယောက်တော့ထမ်းမြူနေတော့တဲ့သမီးကလည်းမှားတယ်အဖေကိုသမီးတယောက်လည်းချစ်ချင်တယ်တဲ့ဟောဆက်ပြီးပြောဟဲ့သွားမယ်သွားမယ်ဒီမှာငါမိတ်ဆွေနဲ့စကားကိုမပြောရသေးဘူးမင်းတို့ကမျိုးမျိုးခိုင်းနေတော့တာပဲအေးသွားမယ်သွားမယ်ကဲသွားပြီပြောသွားပါပြီသူရဲ့ကောင်းကြီးရဲ့ကြွပါကြွပါဖြည်းဖြည်းတော့ပါဆက်ပါတယ်ဖြည်းဖြည်းอยู่แล้วกว่านี่มาฮะอวนว่ามาตะหนักโกเฮ้มามาล่ะมันจะซิมสิล่ะมิสิงาก็ฉันตามูนี่หน่องเน้อมาเว้ยเต้นออกนี่มากูมาเปียวนี่เต้นเลยออกลายอเป็ดเนี่ยดูเดี๋ยวเราต้องทำอะไร
Hello. Hello. Payla. Dami, Dami. Aye, Dami, Pio. Pay, Pio. Pay, come on, you go, Pay, Pio. Pay, Dami, you're living in the town that I want to look. Adam, you're a baby. Chong, Adam, no. I'm a boy, I love you, my lady. Yahoo. Nada, nada. Ling, I don't know, you look at me. Shit, don't be me. Hey, hey, now I don't be what? Hey, Luna, be kind now. Hey, be kind of me. Say, Jack. Yeah, yeah, move again. I'm not a bad, bad. Pull me out, John. So, me, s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 o, me, งั้นน่ะมีอ่ะดูช่องน่ะตัวไม่สั่นรู้เลยนะงั้นน่ะชิดต้องปุ้ยมั้ยปล่อยใช่ป่ะแล้วมันไม่เช็ดเลยมาตัวปุ้ยละปุ้ยมาปล่อยปุ้ยละเจ๊ๆเนี่ยมาแล้วตัวถုတ်เลยเนาะเมนอืมเค้าไม่อ่ะเค้าไม่ตะมิ้วขึ้นอ่ะเค้าไม่ตะมิ้วว่ะล่ะเนี่ยแม่กูต้องรอบเค้าไม่ทุบไปเนาะเนี่ยมีเนี่ยเดียวได้สิอ่ะย่าปะสันนี่จะอาเสียแล้วผุ้มมั้ยหนูพี่ย่อ ขมยาจ้ะอ๋อขมยาจ้ะขมยาไม่รู้ล่ะจนเราตะมี้ตอดเลยสิอ่ะอย่าตู้เว้ยขมยาจ้ะจ้าเว้ยขมยาจุ๊ดตาลาเปียวขมยาเนี่ยไม่ลงไหนอ๋อเสียไม่ลงไหนไม่ซ้อมมันเนี่ยจุ๊กก็เปียวขึ้นน่ะแต่ถ้าโหขมยาเหยียดตอดมาอ๋อเหยียดตอดมาใจเหยียดหมูเนี่ยไหนต้องใส่ไปคันโลเด้อ้าวเปียวจนเราไปเล่นเราทุ่งเลยล่ะทุ่งอยู่มั้ยล่ะรู้ชัวร์ดูดิเนาะจุ๊กเปียวจนเนี่ย แล้วขะเหมียอตันวนเนี่ยมาอู้เหยตะมี้เหยบาญาเนี่ยดิอ่านานๆมาอตันนี้ลุลุเนี่ยเปียวไปเนี่ยเนี่ยบุญชีเปียวแต่มันจุกตะลุบเสร็จพี่ตอดตาอายุคันซ้าจินกูตะมี้อ่ะเลยเปียจ้องไงตีตอไม่ใช่ขะเหมียตีกระจ่าบ่ขะเหมียกูญีมาไปดิหนีเปียไอ้เม็ดไหนเนี่ยเปียแต่ซะจุกคันกูเปียมันลุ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 เนี่ยเดี๋ยวเลยคันเสื้อมันหลุดท้าแน่เปียหลุดทําไมเสื้อกูหญ่ไล่เปีย三姐，来三姐，爷爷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 ，
ပြောနေလေချာလို့နိုင်ငံတကာနဲ့အလုပ်လုပ်နေတဲ့ပုဂ္ဂိုလ်အေးကအားစီကိုကိုနာလိုကဘုံကြီးဖုံးဆက်တယ်သုံးစံငါးသိန်းချုပ်ပြီးမင်းကိုလာပေးလိုက်မယ်အဲ့ဒါယူပြီးတော့မောင်ကြီးကိုခေါ်သွားတော့မင်းကလည်းငါးစီကိုဟိုလေဒီနဘွေလာတယ်အဲ့ဒီမင်းကိုခေါ်သွားလိုက်ပါဒီမှာအလုပ်လာခန့်ဖို့သူတို့လေးယောက်ရွေးမိမယ်ပြောတယ်အေးဒါပဲအဲ့ဒီမှာဘုံပြောနေပါလားကြည့်နေလို့ကောလို့ကောလို့အေးဒါပဲ အလုပ်ထဲရောက်ရင်အလုပ်သမားတွေအော်ရမယ်ဟေ့ရမယ်ဘယ်ဆန်အကြောင်းကြီးပြောရမယ်စိတ်ကလွတ်လပ်မှာမဟုတ်ဘူးမတွားကြည့်ဘူးညာလို့တဲ့ဘုန်းကြီးမင်းခင်ဗျားစိတ်ကြီးဟိုရောက်ဒီရောက်ရောက်နေမယ်စာခင်ဗျားယူထားတဲ့မိမကိုခင်ဗျားပြန်လို့စီးဦးလိုက်ပါလားဗျာဟုတ်တယ်ဟမ်ဒါပေမဲ့မထင်ဘူးဒီမိမကြောက်ဘူးအနာကံခံတော့ဘူးညာဘာဖြစ်လို့လဲ อ๋อเค้าเนี่ยตีพี่ได้ถ่ายไม่เปล่าจริงเนาะบ่าวอ่ะกูก็เลยตะมี้อ่ะไม่ชี้เปล่าสุดตั้วเองโหอ่ะถุมาเสียงจริงเลยอ่ะซี้ยงเลยสุดแล้วเลยลွယ်ได้อูยอ่ะหึตะมี้อ่ะช้องตาเปลี่ยนลาหลอกแต่เฉิงจังมาตะมี้โหมุกคลีวาลีบ้านเปียตะมี้สีตั้วดุโลไม่มากัดเย็บครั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 บ
你干啥？那没事来了嘛？先把妈抱着家里来表明。哦。嗯。เฮ้ยตะบี้จะมาอีกแล้วครับมาๆอยู่ไปๆๆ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 ๆ
Cepat lagi. Mau punya, pasal mana lulus itu sih dia. Tak kuat. Dia ni, temui ni. Si dona mampu pergi lagi apa nak? Mampu pergi tuaja tu. Caya awak. Ho, misa kita dah lalai pobi uno. Di ni jangan misa kita mampu Alice dah mampu juga temui jono. Eh, okay, cuma temui tu. Kucing yang sabi tu, apa itu demi payne, kainin tu lah kaino. Okay, jangan. Kita lepas mana pergi? อะไรไม่ไปแล้วจ้ะจนว่าก้าวเดียวไปแล้วเข้ามาอยู่ในประเทศไหนอ๋อมูเลยอ่าลาวิลาวิลาวิเจ้าดูเรื่องที่ข้าช่วยด้วยเนี่ยยามที่ดอกลูกยาพอคุมไม่ได้เลยที่มาแล้วใช่ยามาเพื่อดีใจเนี่ยจู่ๆไปใครกูจู่ๆเหรอยาวอะไรแบบนี้ไม่รู้เขามีอะไรไม่มาเขามีอะไรสิจะไปจนว่าลีดีอาอากาศกูไม่ค่อยรู้อยู่ ดูดมีเนี่ยตาดูไอ้บีดอกเปลี่ยนเลือดตัวดีแต่เดี๋ยวไม่มาเลยเสียบีบจะเอาสิหรอมีตาจู่สุดเลยฟีเนี่ยดีแต่ยังไม่จบโอ้ยเนาะคู่เจ้าสิเดพี่ดีแล้วเปลี่ยนเส้นอะไรจีบจู่อายุเนี่ยมันกลางวันนี้ดีมาหกดอกอย่างนี้อ่ะฮึไม่รู้อะคู่จู่ดูไม่สวยตุยาอู่เท่าเนี่ยเส้นนี้จ้าตัวเด้อพ่อพี่รู้เลยอ่ะ กูรู้ไปเลยอ่ะเราโยมขนาดขนาดนอนเนี่ยไอ้อะไรที่ชาสินาจีนี่ตายอะไรสักสองวันนี้ไม่เน้นเสียเราไปจ้ะกูรู้จักเสียเวลาอยู่เนี่ยที่พี่บอกอยู่คุณเลยไหมขมิ้นไม่เมาขมิ้นยาตัวมันลุ่มลุ่มไปสุดเบี้ยวจีบอ่ะกูดูมาอีแต่นี่แต่นี่งานเรื่องต่างนี่ฮะไม่รู้มาเบี้ยวหรือยังมั้งครับ ไม่เอาเบี้ยวเบี้ยวเจี๋ยละเบี้ยวลูกไม่เอาหรอกบูไม่มาเบี้ยวมากูซีอยู่ลูกไม่เอาหรอกบูดูเป็นสามเองก้าวเนี่ยมากระนั้นบ้าเสียดีก้าวเนี่ยอย่างนี้แต่มีเลือดดูอะไรเพื่อด้วยอะไรเพื่อฮะเพื่อติดชิบกูก้าวน้ำแต่มาดูเพื่อกว่าเป็นสามเบี้ยแต่มีเบี้ยวสามเบี้ยปับจูดูได้ไหมโหชอบตัวมันดีชอบตัวมันเจ้าเบี้ยวเจเน่จะไปไหมมาเบี้ยวเย่บูเบี้ยวลูกไม่เอาหรอกทันจีเด็กสิ่งอย่างตัวบิว คุณนี่ขมิ้นอาซาดีอาดีกี่บุกเข้ามาอีบ่าเจ้าบัวหลี่คุณนี่มีอะไรดีกันนี่เบียนซาลุยันได้ก้าวมาเจ้ามาเลยสวยเนี่ยนี่มีไม่มาเลยทีรู้สึกดีมาท้าเรื่องทีรู้มันเล่าเนี่ยไม่มาเอาไปรู้แต่มีเอาไปรู้ เยอะแบบนี้เยอะแบบนี้สิเจ้าก็มาที่มาเจ้าก็เงี้ยเงี้ยง่ายอย่างไรก็ไม่มาที่สิมาเลยไม่ได้นั่งมาตั้งแต่หัวเจ้าสาวเจ้าก็หัวรู้ว่าสิ่งนี้สิ่งเดียวที่นี่เนี่ยอายุนี่มาเนี่ยสวยอดีตเวรมีแต่ที่เนี่ยอ๋อไปเลยกว่าเสีย โมเดลเดียวเองงั้นเขาเป็นยังไงได้เลยตู้ไม่จีดเอาให้น่าอยู่แล้วบ้าเลยเอ๊ะไอ้ตะโคนนักเอาเศร้าไงนะงาคุชเชจินลาแกไหมไอ้มาทารีกองนี้เบี้ยตระนากองนี้ไหมตะโคนดิฮะเอ๊ะกองนักเอาไอ้มาเศร้าไงนะเอ๊ะเนาะงาคุชเชจินลาแกไหมอ๋อเก็บจุดตัวเลยผมเบี้ยตระนาโบวิ่งกอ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 งนี้ไหมกองนี้ไหมตู้สิกับผู้ยอดดีเอาเลยตู้สิเทียวตะคู่เทพิบุตรเลย ว่าเนี่ยเนี่ยเบี้ยเดียวสิจ้ะนะจ้ะเนี่ยเบี้ยเดียวสิเจ้าหนุ่มปีนี้เบี้ยเลยสุดเลยจีเจี้ยเบี้ยยากกว่างานปีนี้เบี้ยดีลูตีในนั้นละไม่ตีในหัวเราสุดไม่รู้เกะขาดีลูสวยหนุ่มดีลูไทยเนี่ยเก่ามีว่าขันยันยันหนึ่งโมกุไม่รู้เลยว่าไหนมาดูมาว่าชาเนี่ยฮะอาณาลูไล่ย้อนอาเรลูมาเทนเนี่ยสุดเลยจ้า มีโน่เหงาอยู่ว่าโอ้งานเลยเดี๋ยวเราเนี่ยเราเสียบ้างมาบุหรี่งานไม่ได้ยังสาวนะไม่ได้ยังสาวนะไม่ได้ยังบ่หูงานเราเนี่ยดีลูดตีมาบ่หูเลยส่วนมีโน่ไม่โดนเนี่ยงานเชื่อบ่หูมีโน่ดูดีเลยตีเอาคนก็ไทยได้ได้ได้น่าท้องอีกบีโอไทยมีน่าท้องงา กงสิแท้เนี่ยบัวนี่ตัดละเด็กก็เมนูกูลงนี่เลยสุดเลยเลิกจานนี่งานนี่เนี่ยชีวิตไปเข้าเลยทำยังไงล่ะ
ဒီနေ့ဒီအချိန်ဒီလိုနေရာရောက်လာငါဘေးပါဝင်ရင်ငါတော့မဟုတ်တယ်လူလေကြီးတဲ့မှန်လိုက်တဲ့စကားလူလေကြီးရှစ်ဆက်မဟုတ်အစတရားရှစ်ရာလဲတာဟာအေးဒါပေမဲ့ငါဘသူကိုမှမလိမ်ဘူးဖြတ်မကြဘူးမကောက်ချင်ဘူးကိုရင်တို့ကိုရင်တို့ကိုရင်တို့လဲတိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့ဆိုရင်လဲအောင်လို့နတ်အောင်လို့လာလကလေးပါနေအောင်လို့ဒါပေမဲ့ကလေးမကြနဲ့ဖြတ်မကြနဲ့ကို့ထမင်းကျွေးနေတဲ့အလုပ်အပေါ်မှာမင်းတို့တစ္ဆာရှိကြအစာကျွေးတဲ့လက်ကိုပြန်ဟန့်အဲ့ဒါခွဲယူအမဲတော့မိသွားမယ်မင်းကျက်တာသိတာအာယုံ၆ပါးမှဖြစ်သောအာယုံ၆ပါးမှဖြစ်သောမျက်စိမှတစ်ဆင့်ဖြစ်သောမြင်အာယုံနာမဖြစ်သောကြာအာယုံထိုအာယုံများသည်တဲ့မိမိစိတ်အတွင်းသို့တစ်ခုမဟုတ်ဆက်တဲ့ဝင်နေတတ်သည်ဒီဝင်လာခြင်းကိုတတိထား၍သိကြည်တတိထား၍သိကြည ပြောသမီအဖေအခုချက်ချင်းလာခဲ့ပြောစရာရှိတယ်အေးလာခဲ့ပြီလာခဲ့ပြီလာခဲ့ပြီအေးအေးလာမလာသမီးဖေးရပူဇာစာရှိလို့သိလားသိတယ်သမီးကအမေကိုမပူဇာရဲတဲ့အဖေကြီးလာတယ်ဆုပြုံပြီးပူဇာတော့မယ်ဆိုတာသိတယ်ဗျာဟုတ်တယ်ဖေးရမေးရလေတစ်ချိန်လုံးမှောင်ကုန်တာသမီးမှပူဇော်ဖို့နေတာအနားတော်ကတ်ရုံသမီးလေးကညာတနာပါရဲ့နော်ဟာတနာလေသမီးအခုသမီးပူဇော်မှာအကောင်းပါပြီရောသမီးအဲ့ဆူဆူလေဘယ်ဝတ်တက်ချင်လဲဟေးအဲ့ဒါတဲ့ရင်သမီးကပါတက်ဟမ်စင်းရင်ကိုင်ဘောဖေရဲ့အခြေခံစင်းရင်ကိုင်လေဘယ်ဝတ်အောင်ပြီးရင်လေဘယ်2တွေ3တွေဆက်တက်ပြီးလို့ရှိရင်လက်မရစင်းကိုင်ဖြစ်မှာပေါ့ကောင်းတယ်လူရှိရင်ယောဂရှိမယ်ယောဂရှိရင်ဆရာဝန်နေဆေးဆရာတွေလုပ်ဖြစ်မယ်ပြီးတော့လူရှိရင်အမှုဆိုတာရှိအမှုဆိုတာရှိရင်ရှေ့နေတယ်မတိန်ကောအခုသမီးပြောတဲ့အလုတ်ကလူရှိရင်ဒါအလုတ်ဆိုတာရှိတယ်အလုတ်ရှိရင်စည်ရင်နေရရှုပ်မယ်ဒါကိုရှင်းမှုစည်ရင်ကိုင်းဆိုတာလို့တယ်ကဲကောင်းတယ်သင်ဘာကုန်လဲဆောင်းမုန်းဝင်ကအဖစီနဲ့ပေးရမှာပေါ့85ဒေါ်လာဟုတ်ဘူးကျူရှင်တော့ကတော့တက်ပေးရနောက်ထပ်ပါလို့သေးလေလူကျင်နာရှိပြောဘာပညာသင်ပေးဦးအဆုံးတော့ရည်စားထားခြင်းမှာအဖေကသဘောတူပေးလိုက်အဖေရလေသမီးအဲ့ဒါလေးစိတ်ဝင်စားပါဘာလို့ရှောက်ပြောတာဟဲ့မဟုတ်ပါဘူးပြောပြတာပါသဘောတူတယ်ဆိုတဲ့အကြောင်းကဲနောက်ထပ်ပါပူတာအောင်လေဟာလေဖေးရသမီးဘူဖေးလိုက်ကျွေးမလားမလီဘူဖေးတွေဘူဖေးတွေအကုန်ကျွေးမယ်အခုအဲ့ဒီဟာလေးကျွေးမယ်အခုဖေးဖေးကလည်းတော့ကျင်တယ်သမီးလိုက်ကျပါလားဖေးရအေးဖေးရတော့ကျင်တယ်သမီးဘီနေလိုက်ခဲဆိုတွန်းအင်းတွန်းလေးနော်အေးသမီးအင်းသားလိုက်လိုက်ဦးလားအားကြောင့်ဘယ်မင်းကလေးမှလက်ပြမလွင့်ဘူးသိချာနော်စံစားလေးပါကြည့်ရှောင်းပါတော့ပါဖိတ်ဆုံးပါအင်းရပါတော့ကြာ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 ဆိုတာအမီယောက်ကြာပေါ့ဟဲ့မွေးထားတဲ့သားနဲ့တမီးလည်းပြောင်းမြန်ငါမင်းမကြီးမင်းရဲ့ယောက်ျားယူကူပါယောက်ကျွန်တော်ဆော
ော်ချင်းချင်းတော့သိရစေလားစေဖို့ဖို့ပစ္စည်းတစ်ခုမင်းတို့ရှိလာပေးရယောက်ျားယောက်ျားချင်းပိုပန်းတဲ့ကိစ္စမိန်းမမိန်းမချင်းတော့ပိုးတဲ့ကိစ္စဒီမှာကြက်ခတ်ကြလို့သိပြီကမတ်ကိုတင်းထွန်းကျုပ်ခမည်းစီကိုလာခြင်းနေတယ်ဗျာလာလို့ရမလားခုပဲလာခဲ့မယ်ကျေးဇူးပဲကျုပ်ဖះပြန်လာတာပဲရှိတယ်ဗျာဖះနဲ့ပတ်သက်လာဘာမှပါမလားခုတလောကျုပ်ပြီးထားပြီလေကျုပ်ဖះကိုတအားရှိခိုးခြင်းဘယ်လိုရှိခိုးရမှန်းမသိကျုပ်ရသည်မကျွမ်းကျင်ဘူးဗျာဒါပေမဲ့ကျွမ်းကျင်တဲ့အသည့်တော်ရှိတယ်ကျွန်တော်ကိုယ်ဝယ်တဲ့ဆရာရဲ့ဒူမအသက်က20ပဲရှိတယ်ဟဲကိုတင်တော့ဟုတ်ပါမလားခင်ဗျာလေအသက်ငယ်လေးနဲ့ကြုံကြားဘူးတာဘုရားတရားလို့ဆိုအသက်ကြီးမှလို့တာလေဟာအသက်ငယ်တာလည်းမဆိုင်ဘူးဗျာဘာသာတရားကိုအင်မတန်ကန့်ရှိတာဘယ်လိုပါလဲသူလည်းမသိပါဘူးဗျာစကားများပြောရင်ရင်းလို့အဲ့ဒါဆိုရင်ကျုပ်တွေ့ကျင်တယ်ဗျာ။ဟမ်ဘလို့ဘလို့တွေ့ကျင်လဲဗျ။အဲ့အသက်ငယ်တယ်ဆိုတော့အဲခင်ဗျာတော့တွေ့မြောက်တွေ့ချောက်မတွေ့နဲ့ကျုပ်ပြောတာသဘောရိုးကျုပ်ကအဲ့ဒီကောင်းမှန်လေးတွေကိုစိတ်ဝင်စားတဲ့စိတ်ကရှိကိုမရှိတော့ဘူး။ကျုပ်ဘုရားရှိကိုချင်နေတာ။ဒီခင်ဗျာပြောတယ်ငြိမ်နေဆိုတဲ့ကလေးမှလေကျုပ်တွေ့ကျင်တယ်။ကျုပ်လည်းငြိမ်ချင်လို့သူ့ပါပဲဒီနေ့အတက်ဘလို့ဒီဟမ်မတ်ပါ20ဟာငယ်လေးစီတည်တယ်လောကဘာတွေများစိတ်ပျက်စရာကြီးဖြစ်ပေါ်နေလဲတမိဘမှာအဖေရောမေရောနှစ်ယောက်လုံးမရှိကြတော့ပါဘူးတမိဘကပြန်ပြောရဆရာမရှိပါဘူးရှင်ဒါပေမဲ့ဖခင်တရားနဲ့ပတ်သက်တဲ့စာအုပ်တွေဖတ်တရားကိုကိုယ်တိုင်ကြည့်ကြံအားထုတ်နေတဲ့လူတွေနဲ့တွေ့တွေ့မေးမြန်းဆွေးနွေးကိုယ်တိုင်လှုပ်ကြည့်စိတ်ကိုစိတ်နဲ့လေ့လာတဲ့ပညာရက်ကိုစိတ်ဝင်စားလို့ပါလောကမှာဘာအရေးကြီးဆုံးလဲပတ်စံလားကြမ်းမာရေးစိတ်အားယုံငြိမ်သက်အောင်နေတတ်တာအရေးကြီးဆုံးပဲလို့သမီးရောယုံကြည်တယ်ဒီစာအုပ်ကိုဖတ်မျိုးမဖတ်ဖြစ်သေးဘူးအဲ့တော့ဒီစာအုပ်ဖတ်ပြီးမှဆွေးနွေးရမှာအဖတ်ပဲဆွေးနွေးလို့လည်းရပါတယ်ဒါမဲ့တမီးကဆရာကြီးတော့မဟုတ်ဘူးနော်။အမှန်တရားကိုလိုက်ရှာနေတယ်တကယ်ပါ။ဟုတ်။ဟဲ့။တကယ်ဆွေးနွေးစင်နေဆိုရင်တော့တမီးရဲ့ပုံမှုစီကိုခေါ်တော့ပြင်မယ်လေ။ဟုတ်။ပုံမှုမရှိတဲ့အတိုင်းလိုက်လာစီစဉ်ကြတာပေါ့။အခုဆရာတော့ကျောင်းမှာပဋ္ဌာန်းပွဲကိုရဝတ်စာကိစ္စလေးလုပ်ပေးစရာရှိတယ်။ဦးတင်ထွန်းကြီးကတွေ့ပေးခြင်းနဲ့အိမ်မှာခဏစောင့်နေပါဆိုလို့ဒီဘက်ကအမိပြန်လာခဲ့မယ်လို့ပြောပြီးတမီးထွက်လာခဲ့တာ။ကဲအတော့ဧည့်သည်တွေကိုဆက်ပြီးအဲ့ခံလိုက်ပါပါတယ်အားလုံးပဲတမီးကိုဖုန်းပြပါဦးကျန်ဖားလိုက်ချင်ပါအမြင်နဲ့ကြာ
တို့တို့ကတင့်ပြည့်ဆိုတော့ဒီတိတ်ခါတော့အားပြကြလာသူရဲ့မိဘညီကိုမောင်ရမတိုင်ဝင်ပြဿနာစီဝိုင်းပြဿနာတော့သူ့တော်လို့ယူပြဿနာသူကလုံးမလုပ်ရဘူးဗျဒီကဘယ်လိုက်ချင်တာဘယ်လိုဝမ်းမကြီးမှန်းပြီးဘူးဗျသူတို့ရဲ့หนีผู้กฤษณ์นี่กฤษณ์อกนูหมอเปียจนตะคุกุซีเซนไปเลยติดต่อไม่ติดต่อเปียฮะป้องเจตะมีเห็นบ่บ่ไอ้หลูไม่เห็นอ๋อติดต่อเค้าเนี่ยซินซาเปียเค้าไม่มีกินจุบผีเลยตะคุกที่คลีมันนี่ပြောด่าหูจุบก็หน้าท้องอยู่เค้าไม่ပြောด่าหูดิอะเต็งเนเป็นตูติด่าเนี่ยเหมียนအဲ့တော့ကျုပ်ကသူနဲ့ပတ်သက်လိုက်လို့ရှိရင်ကျုပ်ကတခုခုအပြောင်းလဲဖြစ်သွားမယ်လို့ကျုပ်စိတ်ထဲဖြစ်နေတယ်။အဲ့တော့ကိုတင်တော့ဖြစ်တဲ့ဤသုံးညာကျွန်တော်ဒီကလေးမလေးနဲ့ပတ်ပတ်သက်သက်နေခြင်းနဲ့ကျွန်တော်ကျုပ်တမီးလို့မဟုတ်တော့ကျုပ်ကမီးတာကို तू ကဖြေတဲ့ဆရာတဲ့ဘက်လို့ကျုပ်ကရင်းနီနီမေးတဲ့မိတ်ဆွေလို့နော်ကိုတင်တော့ဆိုတော့သူတို့ကိစ္စလေးကိုကျုပ်ကတောင်းလို့ယူမယ်စီစဉ်ပေးမယ်ဆိုရင်မသိတော့ဘူးဖြေတယ်ဟုတ်တယ်လေအခုကျုပ်ကောင်းနေအဖြေထွက်သွားပြီဘယ်လိုရလဲညာသူနဲ့ကျုပ်နဲ့ကအသက်ချင်းလဲပေါ့အတိကသူကကျွန်တော်တို့အများကြီးပါအဲ့တော့ကျုပ်ကိုကျုပ်အရင်စမ်းတတ်ကြည့်ဦးမယ်ညာနှုတ်မသိကွာနေငွားဘူးကျုပ်စမ်းတတ်ကြည့်ကျုပ်ကတော့အရင်ထွက်တော့ဘူးဟုတ်လားကျုပ်သိတယ်ဗျကျုပ်အာယုံပျောက်သွားပြီအဲ့တော့အဲ့လိုဖြစ်နေတော့မှဘာသာရေးကိစ္စဒီဒီထဲကိုထည့်ကျင်လာပြီကျွန်တော်မလုပ်ရဘူးဟိုကလေးမလေးနဲ့တရားဝင်ဆက်တွယ်ခွင့်ရအောင်ခင်ဗျချက်ပြီးမလုပ်ပေးနိုင်ဘူးဟာလုပ်ပေးနေတာဗျာဟမ်ဟာဟာကြည်လားအခုကြောင်သူကြောင်ပြောနေတဲ့ဆန်ရောက်လာကျွန်တော်ကပြောင်းလဲကိုတေချာသွားပြီဟုတ်တယ်ဟုတ်တယ်ဘာလို့လဲအော်ကိုရအန်ရီအိမ်လာနေတိတ်ပါလေအေးအန်ရီကတရားတော်ကိုအားနေရောက်နေတယ်ဟုတ်အေးအန်ရီဟိုနေ့ကအိမ်မှာစကားလည်းတင်နေမှာမပြောပြစ်လိုက်ဘူးအေးဒါအခုနောက်ပြီးအန်ရီအိမ်လည်းတင်နေမှာမသိလို့တမီးနဲ့အန်ရီကတရားဝင်ပတ်သက်ခြင်းနဲ့ပြီးတော့တမီးရဲ့ဒီအုတ်ထင်းသူကိုလည်းပွင့်ဝင်လင်းလင်းပြောပြီးတော့တခုခုစီစဉ်ခြင်းနဲ့အငယ်ကြီးမအိမ်အောင်ရှိတယ်ဒါပေမဲ့လင်မရတော့ဘူးတော့အတမီးကတယောက်ရှိတယ်အလကားသူကဖေကိုတွေ့ရင်အဖေနေကောင်းအဖေကချစ်မကောင်းနေပဇာညာတောက်ပြီးတော့ဘယ်သွားလဲညာဒါပဲတိပြဘောင်းဟာမျိုးချုပ်ပြောတယ်ဘေးရောက်ကုန်တယ်ဟင်အေးအဲ့ဒီမညီတာတွေကိုမညှိတော့ပဲနေအငယ်ကြီးကကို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 အရင်ပြင်းတယ်အဲ့ဒါကိုတမီးကိုအပ်တယ်ဘာလို့လဲပြောဟုတ်ပြီအဲ့ဒါဆိုရင်အန်ဒယ်ကိုသမီးချုံချုံစီခေါ်သွားလိမ့်မယ်လေဒါသမီးပြောပြောနေတဲ့ဘာကြီးပုံကြီးလေးအန်ဒယ်ရဲ့တရားအားထုတ်လာနှဲ့စိတ်ကြော်သွားပြီဒီရိတ်တာမှာပဲတရားအားထုတ်ရင်းနဲ့တရားပြနေတာလေတပည့်တော်ကဘုံဘုံရဲ့တူမနဲ့စတွေ့လို့ဒီတရားဆိုရင်အားထုတ်ခြင်းစကြဘူးတာတိတာအဲ့သူတိုက်တွန်းတယ်နဲ့အဲ့တရားဆိုတာအထုတ်ကြည့်တယ်။နည်းနည်းသဘောပေါက်တယ်လို့ရှိလာတယ်။ဘယ်စိတ်ဝင်စားလဲ။အဲ့ထပ်ပြီးလုပ်ကြည့်ချင်တယ်။တော့တပည့်တော်မတည်သေးတာမျိုးဆရာတော်ဖရာတပည့်တော်သင်ပေးပါလို့လာလျှောက်တာ။ထူးထူးထွေထွေတော့ပြောစရာမရှိဘူးတခါကြီးရဲ့။ဟောဒီဒကမလေးကိုဆယ်မီသမီးတွေကဖုံးဖုံးကိုယ်တိုင်အခြေခံတရားမှန်ပြီးကိုသွန်သင်ပြသခဲ့တာ။ဖုံးဖုံးကိုယ်တိုင်ဘလို့မှချွတ်လို့မရတဲ့ဖုံးဖုံးရဲ့နှမဒီဒကမလေးရဲ့အမိကိုသူကပဲတရားပဲစိတ်ပါလာအောင်ဆွဲဆောင်နိုင်ခဲ့တယ်ဒီတကမာလေးမှာဖုံဖုံတီလို့တိတဲ့တတ်တဲ့အပြင်သူကိုယ်တိုင်တရားအားထုတ်နေလို့ထပ်ပြီးတိတဲ့တတ်တဲ့အသည့်တွေကတော်တော်များများပြည့်စုံနေပြီ
ဒကာကြီးအနေနဲ့အချင်းပြေတရားအမထုတ်နိုင်ခင်မှာဟောဒီဒကမာလေးရဲ့ပြောတာဆိုတာနဲ့တင်အများကြီးတုတ်တက်လာနိုင်ပါတယ်ဒကာကြီးရဲ့အဲဒီလကိုရင်ဒီတိုက်ခန်းရက်စီပြီဆိုတော့ကျို့ရှိကုန်တဲ့တိုက်ခန်းကိုသူတို့တူပြီးပြောင်းနေလို့စီးစင်မှာဗျာတောင်းပါတော့ဆရာတော်ဘုရားကလည်းကျုပ်ကတရားပြဆရာဖြစ်သူ့ကိုခွင့်ပြုလိုက်ပြီဆိုတော့ဟုတ်ပြီဟုတ်ပြီကျုပ်ကလည်းကြင်ညာပြီပေါ့ဗျာနေမင်းကချမ်းမြေကိုဆရာဖြစ်မွေးစားတယ်ဆရာဖြစ်မွေးစားတာတန်တမီပြောတယ်ဘိုးရဲ့တန်တရားရဲ့အတိတ်ကံရဲ့ပစ္စုပန်ကံဟာအဲ့ဒါတွေကအငယ်ဘဝမှာပို့ပြီးတော့အရေးတကြီးအငယ်စိတ်ဝင်စားနေတယ်အဲ့တော့သမီးတိလာလေးပြောပါဦးနော်အရှင်ရတော့ငါကနားထောင်နေတိသလောက်ပြတရားထိုင်ကြရအောင်နော်ဟမ်တရားတခါမှထိုင်ဘူးတော့တော့ဤထိုင်တက်ဘုံမမယူပိန်လိုက်ဖောင်းလိုက်ပိန်လိုက်ဖောင်းလိုက်အဲ့လိုလားအခုပါစားလို့တာဆိုတော့အာနာပါနနဲ့စားလို့ရင်အန်ကယ်အတွက်ခက်မှာပေါ့သမီးရဲ့အစားတော့အဲ့လိုပဲလုပ်ကြည့်ဘူးလေစိတ်ကလည်းအញ្ញမ်းလွင်တာပဲကိုနာကရားတယ်လို့ဒီနာကညောင်းတယ်လို့နဲ့ကြီးကလည်းအတော်များနေပြီသေးတာအခုအန်ကယ်အတွက်လွယ်သွားအောင်ခုအဲ့တော့အဲ့လိုမထိုင်ရဘူးလေအဲ့လိုထိုင်ရင်ဘယ်အကြာကြီးထိုင်နိုင်မှာလဲအဲ့လိုပုံပုံကြီးဆိုရင်အဲ့လိုအကြာကြီးတရားထိုင်နိုင်မှာလဲမသိဘူးလေထိုင်မှမထိုင်ဘူးဘယ်ရမလဲနောက်ကြောမီပြီးထိုင်အသက်ကိုမှန်မှန်ယူမယ်တမင်းယူနေတာမဟုတ်ဘူးသူ့ဘာသာလို့ယူနေတာဟမ်ตัวดูชูตัวตัวดูชูเลยบรูฮะตัวดูปกติได้แต่ชูเลยอังกะอโลกิสาริอาโลมีทาไล่ป่ะกูเต้ใส่ป่ะพี่เต้ใส่นี่เลยซื้อเงินยังไม่ชื่อหรออาโลนี่ตัดนี่เลยอังกะตีนี่ใส่ตัวอังกะเนี่ยงาแว่ละมองเนี่ยน้องเทไล่ป่ะမမရှိတော့အားလုံးငြိမ်းချမ်းသွားပြီငြိမ်းချမ်းသွားပြီအားလုံးငြိမ်းချမ်းနေပြီနေမင်းရှင်လာတာနဲ့တော့ရှင်ကိုကျမမေးစရာရှိရှင်မရင်ငယ်ယူထားတယ်ဆိုကျန်ကျန်ဖမမတ်တယ်မြင်ရင်ငါဒီအယူအရုံအန်စုံပေါက်ပါတော့မလားကွာမင်းစင်းစားတာလည်းပြောပါဦးရှင်ရှာယူမရှိတယ်လားပြောနေနေကိုနေမင်းရှင်အကြောင်းကျမသိထားပါတော့မတ်တယ်မြင်ခင်ဗျားနဲ့ကျုပ်စကနိုင်မလို့ကြည့်ပါဘူးကျုပ်မမရငယ်လည်းမရှိဘူးအမြောင်ဝင်ရလည်းမရှိဘူးဘာဆိုဘာမှမရှိဘူးဆိုတာခင်ဗျာယုံကိုဒုက္ခကိုရှာတဲ့လူမျိုးကျုပ်ဘယ်တော့မှမလုပ်ဘူးမတင်ဘူးခင်ဗျာအဲ့ဒါကြည့်လင်းပေါ်မှာတဝင်းကြောင်တာမျိုးအိုးဆုခွတ်ဆုဆွဆွဲရတဲ့မိမစားတဲ့မှာကျမမပါဘူးကိုနေမင်း
ရှင်နဲ့ကျမလေးဟောဒီအိမ်ကြီးပေါ်မှာလင်ကန်းမြာကန်းပြတ်ပြီးသားရှင်နဲ့ပတ်သက်လို့ကျမစိတ်ထဲမှာဘာမှမရှိတယ်လို့ရှင်ပေါ်မှာလည်းဘာမှရောစင်မှမရှိဘူးရှင်မင်းငယ်ယူတာကိုလေကျမမရေကြီးတယောက်အနေနဲ့ပြောနေရလို့ရှင်ထင်လားရှင်အပေါ်မှာဘာတန်ရောစင်မှမရှိတဲ့မိန်းမတယောက်အနေနဲ့ရှင်ဟာရှင်ရွတ်လို့ထလို့အရောက်တရားပြည့်အောင်ယူကျမနည်းနည်းလေးမှခင်မဆိုင်တရားလည်းမယူတယောက်လည်းမယူဘူးလို့ပြောနေပြီမတ်တမင်းအဲ့ဒါကျမတော့မဟုတ်ပါဘူးရှင်မင်းငယ်ယူထားတယ်ဆိုတာကိုကျမခိုင်ခိုင်လုံလုံသိလို့ပြောနေတာရှင်ဘူးခွယ်ပုံကြိုးစားပါလေဟာမတ်တမင်းခင်ဗျာကြိုးပုံမှာမြင်နေတဲ့အမြင်ကတော်တော်ကိုရွက်တက်စောင်းတောင်းတောင်းဖြစ်နေလို့ခက်တယ်ရှိလိုက်ရတာဖတ်ဖတ်မောရှင်ဘတ်နောက်ကကျုံကိုနေမင်းကိုနေမင်းရှင်တော်အပြောကောင်းတာပဲအေးလေရှင်အဲ့လိုအပြောကောင်းလို့လေသမီးအရွယ်အနာကမမိခလေးတယောက်ကိုရှင်မင်းငယ်အဖြစ်တင်းသွင်းနိုင်ခဲ့တာကိုရှင်တော်ရေကိုနေမင်းရှင်တော်တော်ပါတော့မတင်မြင်မင်းထင်တာတခုမှမမှန်ဘူးအထင်ကြီးရှောက်မပြောပါနဲ့တောင်းပါမယ်အနူးညောဗျာမပြောပါနဲ့တော့မတင်မြင်တောင်းပါနဲ့ကောင်းပြီရှင်မောင်နဲ့ရှင်မဲလေရှင်ဟာရှင်ကြိုက်တယ်လို့နေနိုင်တယ်ရှင်ရောဘာတခုမှကျွန်မမပြောဘူးအေးအခုရှုပ်မှနောင်ရှင်တဲ့အစတည်းကရှင်ဘက်ကပြက်ပြက်သားသားဖြစ်အောင်ရှင်လုပ်တာဟင်ရှင်ပေမအမွေလူရမယ်အဖြစ်မျိုးဖြစ်လာရင်တော့ရှင်သိတယ်မလားကျွန်မနေ့တိုင်းငါးကြိမ်လာတဲ့မိန်းမစုနီတုံးတော့မတင်ပဲနဲ့တာခေါင်းကိုတိကနေနေအောင်မျက်စိမှိတ်ပြီးပိုင်တတ်တယ်ရှင်းကြတဲ့ခရီးသားဟာမိကြီးကြီးကြောင်းပြန်ဆောတာဟုတ်တယ်ဖေရနေဆရာမလားလို့လကတာသွားတာဓာတ်စီကုံတာပဲဖတ်တယ်နော်အဲ့ဒါရင်းကြည့်ပါအဖေကြီးတွေဘာဖြစ်နေကြလဲအဲ့တော့လည်းကောင်းပါသမီးမြန်လူထုံးစံနဲ့စိတ်ရည်ကြီးရယ်ဘုံလုံးလျှောက်ပြောနေသူနဲ့ကြမှာငါစကားနွားရဆိုတာနဲ့မလုံလောက်တော့ကျွဲရောနွားရောစိတ်ရောအကုန်လုံးရအောင်ဆုတ်ပြောတယ်အခုဖေးလာတာသမီးနဲ့အဖေါ်လာညိတာကွာဘီလူဘုဒ္ဓတော်ဘုရားသွားရအောင်ပြီးလို့ရှင်ဆက်မပဖြူမှာဘူဖေးကျွေးဟမ်ဖြစ်ဘူးဖေးရဲ့ဒီနေ့ညပေါင်းချင်းဆက်သိမ်းမှာเฮ้ยมาสั่นเนื้อไทยมาเนาะนี่ดอกทายไม่รู้อ่ะป่าวอังเกอร์เยอังเกอร์เซคาเนี่ยเว็บไปมาตีหลุดาตะมี้อ่ะไม่แน่น่ะแล้วกูตะมี้ดาไม่เว็บไม่ไปไหนเนาะอังเกอร์ก็ตะมี้เว็บท่าอ่ะดูชื่อดีเลยไปเลยโอ้สาวดีไอ้ขาชิชินี่คนละฮะก๊องเสียละคู่ว่ะนี่ว่ะเออไปโอ้ดิดิตะดิสู่แล้วนี่ไอ้เปียวซ้องหลูงิ้งจันจินเตียကိုအရင်တပတ်ကသမီးပေးနှထောင်နဲ့အရှုပ်ထဲမှာရှင်းအောင်နေအဲ့ဒီအခွေထဲမှာဆရာတော်ဖရာပြောထားတဲ့စကားတွေအငက်မျက်နှာကြီးတဲ့တဲ့ယူကြည့်ပြီးပြောသလိုဒိဋ္ဌိမှန်လေဟာအခုကျွန်တော်မတော့ဟာကပ္ပတဲ့ချက်ကဘလူးလေးပဲလीဘလူးလေးပဲဒါဆိုဘာတော့မှာဆိုတာတော့တော့အဓိပ္ပာယ်မရှိလေဆိုတာလည်းဒဇင်းနဲ့ဆက်တော့ရောပါဘူးလောပါလေကျွန်တော်အခုအရက်ကိုလုံးဝမတောက်တော့ဘူးလို့ဆုံးဖြတ်တယ်ပြီကြာဟာဗျာဝီစကီတိုက်ကြိုက်တဲ့သူကမတောက်ဘူးဆိုတော့အဓိပ္ပာယ်မရှိဘူးဗျာဘာလဲဗျာတောင်းညွန်ကြလားမဟုတ်ဘူးကျွန်တော်အခုအသက်50ကျော်လာပြီ
ကျွန်တော်ထင်းတယ်လို့နေခဲ့တယ်စိတ်ထဲထင်တာလေအကုန်လုံးရှောက်လုပ်ခဲ့တယ်အခုကျွန်တော်ကိုကျွန်တော်ပြန်သိအောင်ကြိုးစားတယ်ကျွန်တော်ဘာလုပ်ကျွန်တော်ဘယ်လိုနည်းနဲ့လူဆက်လုပ်ရမလဲဆိုတော့ကျွန်တော်ဦးစဉ်းစားမိနေတယ်ဗျအဲ့လိုစဉ်းစားချိန်မှာလေကျွန်တော်ကောင်းကျွန်တော်ကြီးကြီးလင်းလင်းဖြစ်နေစေချင်တယ် ကြည့်ကြောင်မကြောင်နေချင်ကျွန်တော်တို့အသက်ကြီးလာအသက်ကြီးပြီးအသည့်ငယ်ဘုရားဟာကျွန်တော်တော့မျက်စိလဲသွားပြီဗျာကုသိုလ်အကုသိုလ်အတိတ်ကံပြစ်ဆုံးပန်းကံတန်တရာအရင်ဘဝခုဘဝနောက်ဘဝဟာကျွန်တော်တို့မသိသေးတာလေအများကြီးတော့ကိုသန်းသွင်းညူကြီးဟာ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 ဘုန်းကြီးကိုတော်လို့လား ကျွန်တော်ရဟန်းတကလုံးပြရစီဗျာရဟန်းတကလုံးပြရစီဗျာကျွန်တော်ဒီပြောနေတာဘုန်းကြီးဝတ်တယ်ဆိုတာကတော့တော်တော်တန်တဲ့ပါလိမ့်မယ်ဖြစ်မှာဘုန်းကြီးကျွန်တော်ပြောပါမယ်လောကကြီးမှာအခုကိုအဆူနေတာအနာကမှာဘာဖြစ်မလဲဒီကံအတက်ပြောနေတာဟုတ်လားဒါသိကြတာတခုကတော့ကျွန်တော်မသိသေးတာဒီကို ကျွန်တော်ညာလေးတလဲမှာတလဲမှာဝဲလောက်နေတယ်ကျွန်တော်ချင်တယ်ကျွန်တော်ကိုကျွန်တော်ကျွန်တော်စိတ်ကိုကျွန်တော်သိအောင်လုပ်ချင်တယ်ဟာအဲ့ဒါဒီတာထောင်းဆောင်လာတာမြန်မာကပြင်ထားတယ်ကျွန်တော်ဘာလဲဗျာကြည့်ပြန်ဩကေပင်ဆိုတာတိတ်တိတ်ဘုံထားတယ်နောက်မြင်ငယ်ပေါ့ဗျာပုံမနဲ့တော်တော်လေးကြောက်တော်တော်လေးနာတော်တော်လေးနေရယ်ဆိုဘာလို့ယူတာပါဗျာအပါယူတာလေဗျာအကြာရှိလို့ဒါနားရတယ်ဗျာ ဒီမှာလေညီအဖေနဲ့ညီအဖေရဲ့မယင်ငယ်ပုံဖေကြီးကပိုင်ဆုံးမှုအေကေတိတ်ကြီးလုံးတော့ဖေကြီးခင်ဗျာမခံနိုင်ဖြစ်ပြီအိမ်မောဆင်းသွားမှာတော့ကဲတော့မှာပေါ့ဘာဖြစ်လဲကောင်းတော့အေးပါဟာအေးပါအေးပါညီအဖေရဲ့သမီးပဲညီစကားကိုညီနည်းနည်းမှတ်ထားညီအဖေမယင်ငယ်ရလေ ညှစ်ထက်တောင်မှငယ်သေးတယ်ဟွအေးသေးသွားလို့မယင်ငယ်နဲ့ညီးနဲ့အမွေလူကြတဲ့ခါကျတော့ဘာဖြစ်လဲမေရဲ့ကောင်းတာပေါ့လို့ညီငါ့ကိုအခုလိုပြောသလိုမျိုးလေညံ့ညားညွတ်နိုင်ပါသေးတော့ဟွကောင်မအချောကုန်မပြင်းအေယာနန္ဒဘထောက်တုံးကြီးအိမ်မဟာနဲ့တက်ထက်ပဲပဲဖေသမီးဖေလို့ပဲချောမှာ ဒီနေ့ကဆိုဒီဆယ်လူလာဖုန်းမှာဆက်ပိတ်ထားခြင်းသို့မဟုတ်ဆက်သွယ်မှုဧရိယာဖေသမီးကမှန်တိုင်းပဲပြောပါဖေအမှန်တိုင်းပြောနေတာသမီးကသမီးကနားမထောင်ဖေနဲ့အဲ့ဒီပုံမှန်အော်မလို့ခြင်းမလို့ခြင်းဒီနောက်အထောက်နဲ့ထားနဲ့ပတ်တည်နေသက်တာရယ်နဲ့ခိုင်ခိုင်လို့ပြောနေရတာအဖေကဖြုတ်ကိုခွဲနေသေးတယ်သမီးလုံးဝမယုံဖေဟုတ်ဘူးအော်သမီးကလည်းခက်လိုက်တယ်အဖေကနင်းနေနားတ
别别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 看那表彩子，你不着？别别来，别别乱来，快来，别别，别别再走路你来呢？这才空啊，地方地少，怎么没下来啊？别别，哎呀，哎，我的下不，别别只有老难米了，哎，我妈妈跑来没骗来去了，别别空了地方又好来说一道，怎么骗他的嘞？哪来别老样的，快来别老样的？大妹妹，空啊，两妹啊，手脚真的没嘛地下不？别别啊，人都在的，妈妈们娘们包你啦，哎，你上不了他来啦，大妹嘞。但没来表达也没好多阿比，但没拍第二个嘛，都不留喂妈妈妈妈。阿老天没表达么？但没来。哎呀，但没有上么表达，但没么什么样能提的，但没表达出来，被困住了呀，被哪里困住呀？看来但没来得及嘛，但没来得及嘛，被捉了嘛。我不说你，你来这登龙山的西瓜乡，真真真好嘞，皮啊！怎么用个眼睛里面都表嘞？哈哈哈！没表嘞，咱是看人表哎，一来一来拍拍毛，谁没那个叫哎？是讲人家把真真真的表往皮呀？像我们嘛，真弄到没没嘛下大皮呀？我看我都没听，我们生硬个了，表个来嘞。马小培没给你买礼品么？对子，谁家呢？嗯，小家里有。纪晓萌，妈妈吧，太松了。哎呀，妈妈，佳佳，佳佳说，他们要加我。我他也打那他们来表面。啊，没嘛，没啊，要加油。要。哎，弟弟，你老少姐姐，我不要这啦。谁托我必须得哭？没有其他的呀，小家要家境不办的给啥？没嘛没嘛，见到不能给啥？你妈去，他家路得比较慢。阿弥陀嘛，阿佩的呀，阿弥的呀，阿弥的呀，别信着呢。你对我弄什么？我看见你弄什么赔？这真笑来呢！你对那那边说来，那边来呢？大妹妹，那边啊，房子还没买掉过咯。别乱你那嘛，你对我打哪么赔？大妹子，看你那个眼睛里多花了，大妹子。我谁那没办法，没拿了，留下来的大妹妹赔。这种眼睛哪有到哪里？大妹子这眼睛怎么要得到？你在忙去啊？啊，赔嘛，休息啊，没嘛。弄到妈的下来，怎么又让你这口来偏偏上来偏？好不怎么，怎么天哪的，这苦吧么好苦。啊，偏我爱路偏乖乖不？我没嘛，没得没来干么啦？到了十八的没嘛？到了咯。啊，莫好玩嘞，莫好玩嘞！啊，偏怎么又是怕找么事？一木久了呢，怎么没好？啊偏，啊偏，啊偏，你来偏。到到了哟，怎么又偏表你的？哎，你没事啊，别麻木宝贝。等米叔吃出来牛皮，你爸妈身上。哦，不加油，不加油，等米叔妈妈身上掉嘞。哎，爹妈，哎，爹妈呗。啊！阿婆，这爹妈的样没得嘞，我弄不了你爸不听嘞，我得上街。怎么拿来吧，你爹？怎么拿来多阿比？陪人家吃多少？陪人家吃多少肉？陪人家吃的，爸爸没生哦。陪人家没呢，陪人家没呢，爸爸没办得到。那是啊，那是你妈妈没留着呢。
妈妈的漂亮老妹，走吧，别说话了呗。哎呦，妈妈，哎妈妈，没有完的东西，哎妈，进来呗，没完，我来搞你，妈妈，妹妹。ไม่ได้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 
သမီးရလုံးလုံးနဲ့လေသမီးရဲ့ပြောင်းထားတာကိုသမီးဘူးပါပါသမီးရဲ့သမီးဟာသမီးဒီနေ့တိတ်ဆင်းနေတယ်စိတ်အရန်ရှုပ်နေတယ်အဲ့တော့ဒီအရက်တောက်ပြီးဟင်ဘေးအဲ့လိုချင်အရက်တောက်လိုက်ရင်ဆင်းရဲတာပြည့်ရောက်သွားမှာလေသမီးအန်ဂေယုဒီနေ့တရားမဟောပါနဲ့အန်ဂေတောက်မှာနေပြီမဟုတ်ပါဘူးအန်ဂေတရားဟောရအောင်လေသမီးကလူဘိန်းမှာတခုပဲအန်ဂေစိတ်ရှုပ်နေတာဆင်းရဲနေတာတော့အန်ဂေဂိတ်ထီမှာသမီးတယောက်နေနဲ့သမီးမမြင်ရလို့ပါအန်ကစိတ်ကြည်သွားအောင်စိတ်ချမ်းသာလာအောင်သမီးတခုခုလုပ်ပေးခြင်းလို့ပါအန်ကသမီးမတတ်နိုင်ဘူးကွယ်အခုချိန်မှာအန်ကစိတ်ထဲမှာဘာတွေဖြစ်နေရဲဆိုတာကိုသတိလေးထားပြီးချစ်ကြည့်လိုက်ပါလားအန်ကစိတ်ညစ်တယ်ငါတော့စိတ်ညစ်နေတယ်ဆိုတာတော့သိလိုက်ပါစိတ်ရှုပ်တယ်ဆိုလည်းရှုပ်တယ်ပေါ့စိတ်ညစ်တယ်စိတ်ရှုပ်တဲ့အခါကျရင်အဲ့ဒီစိတ်ညစ်စရာစိတ်ရှုပ်စရာတွေကိုကြီးပဲဖိပြီးစဉ်းစားမိနေတတ်တယ်ကိုကိုလည်းအဲ့အရာကိုစဉ်းစားမိလို့စဉ်းစားမိနေမှမသိဘူးအဲ့တော့စိတ်ညစ်စရာတွေစိတ်ရှုပ်စရာတွေကတစ်စက်မီးတစ်စက်တည့်ပြီးတည့်ရတိုးလာတယ်လေအဲ့တော့စိတ်ကပုံညစ်ပုံရှုပ်ရောအန်ကတွေးနေတာကိုအတင်းမရက်နဲ့အတင်းမတက်နဲ့ငါမတွေးဘူးငါမတွေးဘူးဆိုပြီးစိုးတင်းတာကိုမကြိုးစားနဲ့ငါဘာတွေတွေးနေလဲငါတွေးတွေဘယ်ဟိုရောက်နေလဲဆိုတာတော့နည်းနည်းလေးသတိလေးကပ်ပြီးကြည့်ကြည့်လိုက်ပါအန်ကအဲ့ဒါဆိုအတွေ့ကိုတက်စရာဘူးမလိုတော့ဘူးသူ့လိုလိုရက်သွားရောလာပါအဲ့ရေဒီပြောကလေးလုပ်ကြည့်ပါဟုတ်တယ်ထိုင်မှာကြောမိလိုက်အောင်လို့ကျွန်မရှင်နေတာမဟုတ်ဘူးသူ့ဘာသာသူရှင်နေတာအေဂျန်တိတ်စိတ်ငြိမ်သက်မှုလေးကိုခဏလောက်ခံစားလိုက်ကြရအောင်Hello, သမီးလေးလားဖေးပါ
တင်ရှိပါသားရှင်မင်းပြေပေါလာနေတယ်ဘယ်သူတော့ဟယ်လိုဟယ်လိုဖေးပါပါသူကြီးอ่ะThank you.
เฮ้ยตะมี้ตะมี้เฮ้ยมาเลยอ่ะตะมี้ไปเบียวเนี่ยสิโหลตะมี้ชินน่ะมั้ยตะมี้เอ้ยพูดน้ำอ่ะตะมี้ไปเบียวเนี่ยสิโหลขนาดนี้ตมี
哎，你你你你哪样？逗梦娘嘞？伊拉对不哩？哎，都进来，都进来，逗梦娘，都进来，都 small 哩呢，对不对？嘿，你对，那你眼里你那票，都 small 哩呢，你把麦给下嘛，我拿两个对来着。哎，都别在这说那嘞，哎，都别 small 哩的阿超嘞吧，你那来帮你表哩家门的，你那把野姑娘都下来过的，到底他们姑老见了没？看过，哎，超美好嘛。都是什么来着？阿超的吧？明天就能面对的。都是什么来着？明天要领目标，都是忙的呢。明天要领目标，都是忙的呢。俺家都不会就这样，你看看。哎，俺家别人，俺家他们也没别人，俺家不。俺都叫他们家屋里人，他们家先过年啥的叫啦。俺朋友谁叫啦？他们老板呗。ตมิใส่ก่อนเนาะพี่อ่ะชอบมาเว้ยเพเตียวอ่ะชอบเราไม่ใจเด็ดตมิสัวโลกมันไม่ชื่ออ่ะกะอันก็ตมิอยากอ๋องชอบอ่ะน้าเลยอ๋องจบอ่ะเปล่าลูกกูไม่อยากตะกาโอ้เป็ดท่านอึดไม่ขันอยากอ๋องเปล่าอันกะเยตีกันนี่ซ่อมมาอังเกยย่ะเนาะเสิ่มไม่สิรอกูอังเกยตมิอังเกยตึกฉิเปอย่างแลอโลไล่ตาวไม่เป็ดหูไอ้ย้ายมีดาตะคูเว้ยอะห่าก็เบลูมาสึกก็ทิ้งลงไม่เอาไม่เปล่าเนี่ยไม่เปล่าเนี่ยสอเปล่าเลยย้ายแท้ไล่อ่ะสึกดาล่ะไม่กองตู้อังเกยะกะลิไปดาล่ะเว้ยตู้ซุซวยล่ะไม่หอบบูไม่หอบบูไม่หอบดาไม่หอบบูโลပြောดาบาปิโลตู้อ่ะเล่นไม่คันบาปิโลไม่ยอมน่ะเนี่ยอังเกยะยินเจ้สอจี้ล่ะเนี่ยเพยไม่หอบบูงาเด้เออย้ายเนี่ยไม่ตัดบูไอ้ช่อล่ะเว้ยไม่ตัดบูไม่ช่อไหนบูအငယ်ဒီသမီးလေးသမီးလေးလို့ဖြစ်တိတ်ကောင်းတယ်ကျမကြားလေအကြံပေးပြရစီဦးနေမင်းကိုကြည့်ရတာလဲပူလောင်နေတာပဲသမီးလေးကလည်းဖိမပြောပါနဲ့အခုပြောနေတဲ့စကားလေးခဏရပ်ပြီးသမင်းစားရအောင်အာယုံကြောင်းတာပေါ့မင်းသမီးလေးတကယ်ကြီးနေတယ်ကျုပ်ကတော့ချိန်ထားတယ်ဟင်းကျမမလေးမင်းရလားသူရေကတော့ဒီမှာယူတော့မှပြောင်းရတယ်ပြန်လာရင်နေကိုဆေးကပြန်တယ်ရှင်เนี่ยตมิโอเลยไล่เสียชินเลยส่วนอังเกยตมิโอลาขอเลยตมิโอวซาเลยส่งไปไล่เลยตมิใช่
ီကိုနှုတ်လို့ညာလာမဟုတ်ရှင်ဘာမျိုးကူညီပါကွယ်တမီးဘယ်မှာရှိရဲဆိုတာဝန်တူမင်းပြီးတယ်ဆိုအဲ့ဒါသိတယ်ပြောတမီးဘယ်မှာရှိရဲဆိုတာလည်းမသိဘူးဂျူလည်းမလာဘူးရှင်အဲ့ဒီတောင်းမှာလည်းကွယ်ငါကြီးသနာမှာကြီးတမီးလေးနဲ့ရမ်းတွေ့ချင်တယ်ပြောပါဘယ်မှာရှိရဲပြီးပြောပါကွယ်အဲ့တော့တမန်ကျွန်မပြောရမယ်။ဒါနဲ့အဲ့ဒီဒီဇိုင်းရတယ်မဟုတ်ဘူး။ဘယ်လိုဖြစ်ချင်လဲဆိုဒီလိုမျိုးရှိတော့ဘူး။အေးကျေးဇူးပဲ။နော်ကျေးဇူးပဲ။အင်္ဂါရောခေါင်းမိတောက်နေပြီ။တမီးလေးအငယ်ကိုအထင်မဲနေတော့ပဲဆင်းရဲတယ်။တမီးတို့နဲ့သူ့ကိုတိတိကျကျလေးတွေ့ပြီးရှင်းပြလိုက်ရင်သူသဘောပေါက်သွားမှာပါ။လူကိုယ်ရံတွေ့တဲ့အခါကျရင်တမီးပေါ်သူ့အမြင်ဆောင်နေတာတွေလည်းတည့်သွားမယ်။တမီးနဲ့အန်ကောင်နဲ့ဆက်ဆံရေးကိုလည်းသူနားလည်လိမ့်မယ်လို့တမီးယုံပါတယ်။တမီးတို့အန်ကောင်ရဲ့မျက်လုံးတွေကညာလို့ရရမှာမဟုတ်လား။ဘယ်မှာမှကြောင့်တမီးကိုယ်ရံခြေလုံးဖက်ပြီးတားမှန်လို့ရမှာ။ငါနဲ့တင်ရတယ်တမီးတိတ်တွေ့ကြတယ်။အေးတိတ်ချစ်တဲ့တမီးတယောက်နဲ့ရာလေတမီးသူ့ကိုကိုချင်းစာနားလည်ပေးလို့ရပါတယ်။တမီးကိုယ်ပိုင်တေချာလိုက်ရှင်းပြပေးလို့ရတယ်။ငါကတိတ်စိတ်မပူပါနဲ့နော်။ကျေးဇူးများတယ်ဗျ။ကဲရေကူးကြမှာလေ။ပြောလိုက်ရအောင်နော်။